မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108 FM Facebook Page မြစီမ News in Burmese Facebook Page နဲ့မြစီမ 108 FM Podcast Store မှာနားဆင်နိုင်ပါပြီ။မြစီမရေဒီယိုပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေအားလုံးကဆုတောင်းမြတ်တာပို့သလိုက်ပါတယ်။ဩဂတ်စ်လ6ရက်အင်္ဂါနေ့မနက်ဖြန်မြစီမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်မနက်7နာရီကနေစတင်ထုတ်လွှင့်နေပါပြီ။ကျမတို့ရွှေနွယ်ပါဒီကနေ့မနက်နားဆင်ရမယ့်သတင်းတွေကတော့ထိုင်းရောက်ရွှေပြောင်းလုံသားတွေမြန်မာကိုငွေပြန်လွှဲချောင်းပြနိုင်မှသာ MOU တည်တံ့တိုးပေးမယ့်သတင်းနဲ့အတူဖအံမရေးပေးဒုက္ခသည်တွေနေရာမပြောင်းနိုင်သေးတဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်သတင်းတွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေနဲ့ပြည်တွင်သတင်းပေးပို့ချက်တို့ကိုလည်းဆက်လက်ထုတ်လွှင့်သွားမှာဖြစ်ပါတယ်။အပတ်စဉ်စီစဉ်မှာတော့မြစီမ Editorial Talk အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးမှာပါရှင်။နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။ထိုင်းရောက်မြန်မာ MOU လုပ်သားတွေအနေနဲ့မြောက်ရီနယ်ကော်တောင် MOU ထမ်းစခန်းတွေမှာတက်တန်းတူရင်မြန်မာကိုတရားဝင်ငွေလွှဲထားတဲ့အထောက်အထားရှိမှသာတက်တန်းတူပေးမယ်လို့စစ်ကောင်စီရဲ့လုံသမားဝင်ကြီးဌာနကကြေညာလိုက်ပါတယ်။အဲဒီစီစဉ်ကဩဂတ်စ်လ၁ရက်နေ့ကနေစပြီးစတင်အသက်ဝင်တယ်လို့လဲဆိုထားပါတယ်။အခြေခံလားစာ3လစာရဲ့25ရာခိုင်နှုန်းခန့်မှန်းထိုင်းဘတ်ငွေ6000ကိုမိသားစုစီဒါမှမဟုတ်အလုံသမားရဲ့မြန်မာဘတ်ငွေစည်းရဲနဲ့ကိုတရားဝင်ငွေလွှဲထားတဲ့အထောက်အထားပြနိုင်မှသာထိုင်းနိုင်ငံနဲ့အလုံလောက်ကိုင်မှုပြန်လည်စစ်လွင့်ရကိုဆက်လက်လုပ်ကင်ပေးမယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။လုံသမားဝင်ကြီးဌာနကပြည်ပရောက်မြန်မာလုံသားတွေရဲ့လစာ25ရာခိုင်နှုန်းတဲ့ကနေနိုင်ငံကိုပြန်ပို့ဖို့အတွက်2023ခုနှစ်ဩဂတ်စ်လကတည်းကဌာနတွင်းမှညှိနှိုင်းမှုလုပ်နေခဲ့ပြီးအမှုယူလုံသားတွေအပေါ်အခုလိုဖိအားပေးတာတွေရှိလာခဲ့တာလို့လုံသားတွေရေးဆောင်ရွက်ပေးနေသူတွေကပြောထားပါတယ်။နိုင်ငံအစိုးရသဘောတူညီချက်အမှုယူအောက်ကနေထိုင်းနိုင်ငံကိုအလုံလောက်ကင်ကွယ်တပ်တန်းက၄နှစ်ရရှိထားတာဖြစ်ပါတယ်။တပ်တန်းကိုနေချင်းတို့ပြီးနိုင်တဲ့ယူတန်စခန်းတွေကိုကရင်ပြည်နယ်မြောက်ရီကထိုင်းမြန်မာချစ်ကြီးတရားအမှတ်နှစ်နဲ့တနင်္လာနေ့တိုင်းကော်တောင်မြို့နယ်အေးရိတ်ငင်ရက်ွက်ရှိုးဝါဝင်ရေကက်ဆက်အတွင်းမှာလည်းဖွင့်လှစ်ထားတာဖြစ်ပါတယ်ရှင်။ချင်းမြင်းနယ်ထန်တလန်မြို့မှာရှိတဲ့စစ်ကောင်စီရဲ့အထိုင်တပ်ခလာရ269စခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ချင်းမြို့သားတမရော CNC ကသိရပါဗျ269တပ်စခန်းကတော့ရပြီမြို့ထဲမှာတခြားစခန်းငယ်လေးတွေတော့ရှိသေးတယ်လို့ CNN ပြောရေးဆိုခွင့်ရှိသူဇလိုင်းထန်နေကမင်းသမားကိုပြောပါရယ်ထန်တလန်မြို့မှာရှိတဲ့အထိုင်စခန်းကိုဩဂတ်စ်လ5ရက်နေ့မနက်9နာရီကျော်လောက်မှာသိမ်းပိုက်ရရှိတာဖြစ်ပြီးတော့စစ်ကောင်စီတပ်သားအသေးပြောင်းနဲ့လက်နက်ဘလောက်သိမ်းပိုက်ရရှိတယ်ဆိုတာကိုတော့လက်တလောနယ်မြေရှင်းလင်းနေစေဖြစ်တာကြောင့်အတိအကျမပြောနိုင်သေးဘူးလို့ဆိုပါရယ်နေမြေရှင်းလင်းနေစေချင်းအတွက်မှာဟာခါမျိုးကလက်နက်ကြီးပစ်ကူနဲ့လေကြောင်းကတိုက်ခိုက်မှုတွေမရှိဘူးဆိုရင်မြို့ကိုသိမ်းဆည်းနိုင်တော့မှာဖြစ်တယ်လို့ဆလိုင်းထန်နီကပြောပါရယ်စစ်ကောင်စီကထန်တလန်မြို့အတွက်မှာခလာရ269အထိုင်စခန်းအပါဝင်900ကိုအင်အား150လောက်နဲ့တပ်ဆွဲထားပြီးတော့ဩဂတ်စ်လ4ရက်နေ့ကဒုတိယသမရဟောင်းဦးဟင်နရီဖန်ဒီယူရဲ့နေအိမ်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကိုတိုက်ထုတ်ပြီးချင်းတော်လင်းတပ်ဖွဲ့ကသိမ်းပိုက်ထားတယ်လို့သိရပါရယ်ချင်းပြည်ကောင်စီချင်းပြည်အစိုးရတပ်ဖွဲ့တွေဟာဟာခါတန်တလန်ကြားမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုဇူလိုင်လ22ရက်နေ့ကစတင်တိုက်ခိုက်ခဲ့တာမှာစခန်းငယ်3ခုကိုသိမ်းပိုက်ရရှိပြီးတဲ့နောက်နယ်မြေစုမိုးရေးနဲ့စစ်ရေးအရာအရေးပါတဲ့အော်တိုတောင်ကုန်းကိုဇူလိုင်လ28ရက်နေ့မှာသိမ်းပိုက်ရရှိခဲ့ပါတယ်။တန်တလန်တိုက်ပွဲအတွင်းမှာဟာခါမျိုးကလက်နက်ကြီးတွေနဲ့ပစ်ကူပစ်ခဲ့ပြီးလေကြောင်းကနေပုံကျဲတာတွေလုပ်ခဲ့တာကြောင့်ချင်းပြည်အစိုးရတပ်ဖွဲ့ဘက်ကလည်းထိခိုက်ကြဆုံးမှုတွေရှိတယ်လို့သိရပြီးအရေးအတွက်ကိုတော့ထုတ်ပြန်ထားခြင်းမရှိသေးပါဘူး။2021အောက်တိုဘာ29ရက်နေ့ကစပြီးတော့တန်တလန်မျိုးကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးနေအိမ်တွေကိုမိရှို့ခဲ့တာကြောင့်ဒေသခံတွေဟာနှိစက်ရကြီးရွာတွေနဲ့အိန္ဒိယနိုင်ငံမီဇရန်ပြည်နယ်ဘက်ကိုထွက်ပြေးခိုလုံခဲ့ကြပြီးမြို့ပေါ်မှာစစ်ကောင်စီတပ်နဲ့ချင်းတော်လေးတပ်ဖွဲ့တွေပဲအခြေဆိုင်နေထိုင်ခဲ့ကြတယ်လို့သိရပါပါတယ်ရှင်။
ပြင်းပြင်းထန်ထန်မြို့နယ်မှာမိုးတက်ထန်မှုနဲ့မြေရင်မြင့်တက်မှုတွေကြောင့်ရေပိဒုက္ခတွေတွေနေရာမပြောင်းနိုင်သေးဘူးလို့လူမှုကွန်ရက်ရေးဆောင်ရွက်ပေးနေသူတွေထံကသိရပါဗျ။ဩဂတ်လ4ရက်နေ့ကရေပြန်တက်ခဲ့ပြီးဩဂတ်လ5ရက်နေ့လောက်မှာရေပြန်ကျပေမဲ့ရှောင်းနေသူတွေကနေရာပြန်လို့မရကြသေးဘူးလို့ဖမ်းမြို့ကလူမှုကွန်ရက်ရေးအသင်းတစ်ခုရဲ့တာဝန်ရှိသူကမျိုးစိမကိုပြောပါဗျ။ဇူလိုင်လ25ရက်နေ့ကစတဲ့ကဖမ်းမြို့မှာမိုးတက်ထန်မှုနဲ့တန်တွင်မြေမြင့်တက်မှုတွေကြောင့်မြို့ပေါ်ရပ်ကွက်အများစုကရေနစ်မြုပ်ခဲ့ရာကနေအနေမရပ်ကွက်တွေအတွင်မှာအိမ်ခေါင်းမိုးမြုပ်တွေအထိရေပိတ်ကြုံတွေ့ခဲ့ကြရတာဖြစ်ပါတယ်။ဒါကြောင့်ဖမ်းမြို့အမြင့်မရပ်ကွက်တွေမှာရှိတဲ့ဖုံကြီးချောင်းစာတင်ချောင်းတွေမှာရေပိတ်ကိစ္စရေးစခန်းတွေဖွင့်တဲ့အခါအနေမရပ်ကွက်တွေကဒေသခံတွေတင်းရှောင်ခေကြရတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂတ်လပထမပတ်အတွင်းမှာရေအနည်းငယ်ပြန်ကျသွားခဲ့ပေမဲ့ဩဂတ်လ5ရက်နေ့မှာတော့တန်လွင်မြေပြန်လည်မြင့်တက်လာခင်တာကြောင့်ရေပိတ်ဒုက္ခသည်တွေကနေရပြန်လို့မရသေးတာလို့ဆိုပါတယ်။လက်တလုံးမှာတော့ကိစ္စရေးစခန်း20လောက်ဖွင့်လှစ်ထားပြီးဒေသခံ1000နီးပါးကစခန်းတွေမှာရောက်ရှိကိစ္စထားရတယ်လို့ကိုကြီးကိစ္စရေးလှုပ်ဆောင်နေသူတွေကပြောပါတယ်။ပေးဆောင်စကန်တွေမှာတွားရောက်နေထိုင်ခြင်းမရှိတဲ့အနေမရက်ွက်တွေကဒေသခံတချို့ကိုရေးတက်နဲ့ထမင်းပူတွေတွားရောက်ဝင်ငါပေးရတယ်လည်းရှိနေတယ်လို့သိရပါတယ်။လက်ရှိမှာတော့အမှန်ငါရက်ွက်အောင်နန်းဇီလန်၊ကွင်မိုင်းရောဘတ်ချန်ငါလန်းညာဒဇန်ဖုန်ကြီးကြောင့်လည်းလှကမြင်းစတဲ့နေရာတွေမှာလူတရက်စာနှိမ့်မြုံနေတယ်လို့သိရပါတယ်။ဖမ်းမြို့မှာရေကြီးနှိမ့်မြုံမှုတွေကြောင့်စာတင်ချောင်းတချို့ပိတ်ထားစေဖြစ်ကောင်းချောင်းတချို့မှာအတန်းစိန်တွေကိုခွဲပြီးတော့ဖွင့်လှစ်နေရတယ်လို့လည်းသိရပါတယ်။ရေကြီးရေရှမ်းမှုကြောင့်ရန်ကုန်ဖက်အန်လမ်းမိုက်မှာရှိတဲ့မြန်ကလေးမှာလမ်းရေကျော်နေတာကြောင့်ကားအသီးနဲ့ဆိုင်ကယ်တွေဖြတ်တန်းသွားလာလို့မရသေးပဲကားမြင့်နဲ့ခီးသက်တင်ကားတွေတာသွားလာလို့ရတယ်လို့ဒေသခံတွေကပြောပါရယ်။စကောင်းစီလောက်ကမိုးလေဝသနဲ့ဇလားပြည်တော်ညွှန်ကြားမှုဦးစီးဌာနရဲ့ဩဂတ်လ5ရက်နေ့ထုတ်ပြန်ချက်အရတန်လွင်မြေကဖမ်းမြို့မှာ918စင်တီမီတာရှိနေပြီးစိုးရင်မတ်ထက်168စင်တီမီတာကျော်လွန်လျက်ရှိပါရယ်။တလွင်မြေကနောက်တည့်ရက်တွေမှာလီလန်မာလောက်ပြန်နေကြဆင်းလာနိုင်ပေမဲ့ဆွေရီမအထမှာပဲဆက်လက်တည်ရှိမနေမဲ့ဖြစ်တယ်လို့လည်းဆိုထားပါဗျ။မိုးတုံမုံဆက်လက်ပူလာနိုင်တာနဲ့အတူအထက်ပိုင်းကရေတွေညရေတွေအောက်ဘက်ကိုဆက်လက်ဆင်းဆင်းလာနိုင်တာကြောင့်ရခိုင်ပြည်နယ်၊ပဲခူးတိုင်း၊အေရာရီတိုင်း၊ရန်ကုန်တိုင်း၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာရေကြီးရေရှမ်းမှုတွေရေကြီးရေရှမ်းမှုတွေကိုအထူးခွင့်ပြုပြကြဖို့လည်းမြို့သားညီညွတ်ရေးဆိုရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲဝင်ကြီးဌာနအမွေအရှိ DM ကဇလန်လ9ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲနဲ့နောင်ချိုမြို့နယ်တွေမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးတော့စစ်ကောင်စီတပ်ကလေကြောင်းကနေအပြင်းထန်တိုက်ခိုက်နေတယ်လို့တမ်းမြို့သားလူမျိုးရေးတမတော် TNL ကဩဂတ်လ4ရက်နေ့ညပိုင်းမှာထုတ်ပြန်ပါတယ်ကျောင်းမဲမြို့နယ်တက်ကစကောင်စီရဲ့လက်ကျန်တက်စခန်းတွေဖြစ်ကြတဲ့စကခတက်ခမရ939-932စခန်းကုန်းနဲ့ဗရမားစီတီအနီးတဝိုက်ကိုစကောင်စီတက်ကဂျက်လိရင်နဲ့ခုနှစ်ကြိမ်ပုံကျဲတိုက်ခိုက်ခဲ့တယ်လို့ DNL ကပြောပါရယ်။ဩဂတ်လ5ရက်နေ့ဒီနေ့မနက်မှာလဲကျောင်းမဲမြို့နယ်တက်မှာစကောင်စီတက်ကပုံကျဲတိုက်ခိုက်တာတွေဆက်ရှိနေတယ်လို့ဒေသခံတွေကပြောပါရယ်။နောင်ချိုမြို့နယ်တက်မှာတော့ဆင်ရဖြစ်တင်းလာတဲ့စကောင်စီတက်နဲ့ DNL တို့တိုက်ပွဲတွေဆက်ဖြစ်နေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်။DNL သိမ်းပိုက်ထားတဲ့နောင်ချိုမြို့ပေါ်မှာတော့တိုက်ပွဲဖြစ်တာမရှိဘဲရွာဘက်တွေမှာတိုက်ပွဲတွေဆက်ဖြစ်နေတာလို့ဒေသခံတွေကပြောပါရယ်။ဇွန်လ25ရက်နေ့ကစတင်ခဲ့တဲ့တကြောပြန်10/29စစ်စင်ရေးတလားကျော်အတွင်းမှာနောင်ချိုစင်ကူမိုးမိတ်နဲ့မိုးကုံမြို့တွေကို DNL နဲ့ PDF တပ်ဖွဲ့တွေကသိမ်းပိုက်ခဲ့ပြီးလာရှိုးမြို့ကိုတော့ကိုကန့်တက် MNDAA ကထိန်းချုပ်ထားပါရယ်ရှင်။ပြည်ပကိုထွက်ခွာမဲ့လူငယ်တွေကိုဩဂတ်လ1ရက်နေ့ကစလို့အထောက်အထားမပြည့်စုံလို့ဆိုတဲ့အကြောင်းပြချက်နဲ့စစ်ကောင်စီကလေးစိတ်ကနေပြန်လွှတ်တာတွေရှိနေပါတယ်။ပြည်ပနိုင်ငံတွေမှာအလုပ်လုပ်ခွင့်ရှိတဲ့ Passport for Job PJ အမျိုးအစားကန်ဆောင်ထားသူအယောက်40ကပြီးခဲ့တဲ့ဩဂတ်လ1ရက်နေ့မှာနေအမော်တက်ခွင့်မရပဲလေးစိတ်ကနေပြန်လွှတ်တာခံခဲ့ရတယ်လို့သိရပါတယ်။ရန်ကုန်ပြည်ပဆိုင်ရာလေးစိတ်မှာအသက်23နှစ်ကနေအသက်32နှစ်အတွင်းအမျိုးသားတွေပြည်ပထွက်ခွာမှုတင်းကျပ်နေတာဖြစ်ပြီး PV နိုင်ငံကူးလက်မှတ်နဲ့ပြည်ပထွက်ခွာလို့သူတွေအချက်လက်မပြည့်စုံရင်ကန့်သတ်ခံနေရတယ်လို့ပြည်ပလုံခြုံရေးအေဂျင်စီတချို့ကပြောပါရယ်။ဩဂတ်လ1ရက်နေ့မှာပဲအမျိုးသားတွေကိုရွေးပြီးပြန်လွှတ်ခဲ့ပေမဲ့ဩဂတ်လ2ရက်နေ့မှာတော့အမျိုးသမီးတွေကိုပါပြန်လွှတ်တာတွေရှိခဲ့တယ်လို့သူတို့ကပြောပါရယ်။ဩဂတ်လ3ရက်နေ့မှာတော့အလဲပတ်နိုင်ငံကူးလက်မှတ် PV နဲ့ထွက်ခွာမဲ့သူတွေကိုပါအရင်ကထက်တင်းတင်းကြပ်ကြပ်စစ်ဆေးနေပြီးအထောက်အထားမပြေဆုံးရင်ပြည်ပထွက်ခွာခွင့်မပြုတော့ပဲပြန်လွတ်တာတွေရှိနေတယ်လို့ရန်ကုန်မြို့ခံတို့ကပြောပါရယ်။ပ
ပြန်လွတ်ခံရသူအများစုကဂျပန်၊ထိုင်းနဲ့စင်ကာပူနိုင်ငံတွေကိုထွက်ခွာမဲ့သူတွေဖြစ်ပြီးပြန်လွတ်ခံရတဲ့အရေးအတွက်အတိအကျကိုတော့မြန်မာအနေနဲ့ဆက်လက်ဆောင်ဆန်းနေဆဲဖြစ်ပါတယ်။ပြန်လွတ်ခံရသူတွေမှာနှစ်နိုင်ငံသဘောတူစာချုပ် MOU စနစ်နဲ့ပြည်ပနိုင်ငံတွေမှာအလုပ်လုပ်ကင်သူတွေနိုင်ငံကူးလက်မှတ်တက်တန်းကုန်လို့မြန်မာနိုင်ငံမှာပြန်လာပြီးတက်တန်းပြန်တူကပြန်ထွက်တဲ့သူတွေလည်းပါဝင်တယ်လို့သိရပါတယ်။လက်ရှိအချိန်မှာစကောင်စီဘက်ကတားမြစ်ပိတ်ပင်တာတွေမရှိသေးဘူးလို့ပြောဆိုနေပေမဲ့ PJ Passport တွေတောင်မှကပဲအလဲအပတ်နဲ့သွားရောက်ခွင့်ရှိတဲ့ PV Passport နဲ့ပြည်ပထွက်ခွာသူတွေကိုလည်းလေးစိတ်မှအစစ်အစစ်တင်းကြပ်တာတွေရှိလာတယ်လို့ကိုရံကြုံတရသူတို့ကလူမှုကွန်ရက်မှာရေးသားဖော်ပြထားတာကိုလည်းတွေ့ရပါတယ်။မြန်မာနိုင်ငံမှာစစ်မှုထမ်းဥပဒေကြာထမ်းပြည်တဲ့နောက်ပိုင်းပြည်ပထွက်ခွာလူတွေပုံများလာတဲ့အတွက်စကောင်စီကဇွန်လ6ရက်နေ့ကစတင်ကအလို့သမားနိုင်ငံကုလမတ် PJ နဲ့အလဲပန်းနိုင်ငံကုလမတ် PV တွေကိုပြောင်းလဲခွင့်မပြုတော့သလိုပြည်ပထွက်ခွာခွင့်ရှိတဲ့အမျိုးသားတွေရဲ့အသက်အရွယ်ကိုလည်းကန့်သက်ထားပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့အခြေဆိုင်အရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခရဲ့တိုင်းမှုအဖြစ်အသက်ခန့်အပ်ခံထားရတဲ့ဗိုလ်ချုပ်စိုးလှိုင်ဟာတိုင်းစစ်ဌာနချုပ်ကိုမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တမရော MNDAA ကသိမ်းပိုက်သွားတာကြောင့်သွားခွင့်မရလိုက်ပဲမူဆယ်မြို့မှာပဲဆက်ရှိနေသေးတယ်လို့တပ်တွင်းသတင်းရင်းမြစ်တွေကိုကိုကပီစီဒီအမ်ဗိုလ်ကြီးစင်ရော်ကပြောပါရယ်မနေ့ကညနေမြန်မာစံတော်ချိန်၄နာရီအထိရမခတိုင်းမှုဘိုးချုပ်စိုးလိုင်ကမူဆယ်မှာဆက်ရှိနေသေးတယ်လို့သတင်းရထားကြောင်းစီရီယံဘိုးကြီးစင်ရော်ကမစ္စမာကိုပြောပါရယ်လာရှိုးမှာတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီဘက်ကစစ်ရေးအယရှုံးနိမ့်နေတဲ့အချိန်ပြီးခဲ့တဲ့ဇူလိုင်လ၁၈ရက်နေ့ကအရှေ့မြောက်တိုင်းစစ်ဌာနချုပ်ရဲ့တိုင်းမှုဘိုးချုပ်စိုးတဲ့နေရာမှာမိထီလာမျိုးအခြေဆိုင်တမကိုကိုတမမှုဘုံမှုချုပ်စိုးလိုင်ကိုစစ်တိုင်းမှုအဖြစ်စစ်ကောင်စီဘက်ကခန့်အပ်လိုက်ပါရယ်ခန့်အပ်ခံရတဲ့အချိန်မှာဘုံမှုချုပ်စိုးလိုင်နဲ့သူ့ရဲ့တမကိုကိုတက်ဟာရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မှာရှိနေတာဖြစ်ပါတယ်။ပြီးခဲ့တဲ့20 29စစ်စင်ရဲ့အတွင်မွန်ဂိုမျိုးသိမ်းပိုက်ခံလာရတဲ့အချိန်မှာမွန်ဂိုကနေ30မူဆယ်ကိုတက်ဆုပ်ရောက်ရှိနေတာဖြစ်တယ်လို့လည်းဒေသခံတွေကသိရပါတယ်။တမကိုကိုရဲ့တမမှုဟောင်းဘုံမှုချုပ်အောင်ကျော်လွင်ဟာ20 29စစ်စင်ရဲ့ပထမပိုင်းအတွင်မွန်ဂိုတိုက်ပွဲမှာတည်ဆုံးခဲ့ပြီးတဲ့နောက်ဘုံမှုချုပ်စိုးလိုင်က2023ခုနှစ်ဒီဇင်ဘာ10ရက်နေ့ကတမကိုကိုတမမှုဖြစ်လာခဲ့ပါတယ်။ဘုံမှုချုပ်စိုးလိုင်ကိုတိုင်းမှုရာတို့တိုးပေးလိုက်တဲ့သူကဘိုးချုပ်ဖြစ်လာပါတယ်။ဘိုးချုပ်စိုးလိုင်ကလက်ရှိသူ့ခုရထားတဲ့ရာတို့ကနေပြုံးနိုင်ခြင်းမရှိတော့ဘူးလို့လဲဘိုးကြီးစင်ရွာကသုံးသပ်ပြောဆိုပါတယ်။စစ်ကောင်စီရဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တမရော MNDAA နဲ့မဟာမိတ်တွေကဩဂတ်စ်လ3ရက်နေ့နေ့လယ်12နာရီ20မိနစ်လောက်မှာသိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့ MNDAA ကထုတ်ပြန်ထားပါတယ်။တနိုင်ငံလုံးမှာတိုင်းစစ်ဌာနချုပ်14ခုရှိပြီးအရှေ့မြောက်တိုင်းစစ်ဌာနချုပ်ဟာတော်လရင်အာဇူရီဘက်ကပထမဆုံးသိမ်းပိုက်လိုက်နိုင်တဲ့တိုင်းစစ်ဌာနချုပ်တစ်ခုဖြစ်လာပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာရှိတဲ့စစ်ကောင်စီရဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်မှာအရာရှိစစ်သည်တွေနဲ့ဩဂတ်စ်လ3ရက်နေ့ညနေ6နာရီခွဲလောက်ကစတင်ပြီးအဆက်အသွယ်ပြတ်တောက်နေပြီးတော့သူတို့ကိုတော်လရင်အင်အားစုတွေကဖမ်းဆီးသွားပြီးလို့စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်စော်မင်းထွန်းကပြောထားပါရယ်။ရမခတိုင်းစစ်ဌာနချုပ်ကတိုင်းမှုဟောင်းဗိုလ်ချုပ်စိုးတင်တိုင်းစစ်ဦးစီးချုပ်ဗိုလ်မှူးချုပ်တန်းထင်စိုးအမတ်တက်စကားခမှုဗိုလ်မှူးချုပ်မျိုးမင်းထွေးတို့ကို MNDAA ကအရှင်ဖမ်းဆီးရရှိထားပါရယ်ရှင်။နောက်ဆုံးရပြည်တွင်သတင်းတွေကိုနားဆင်ကြကြရတာဖြစ်ပါတယ်ဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်တောင်ပတ်နယ်စပ်တစ်လျှောက်မှာရှိတဲ့ရှေးတန်းတမရီစီကိုပဲထိန်တုံးချီပြစ်လောင်ချာ250ပေးပို့တဲ့ကိစ္စကိုမြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်အန်ကိုရိုင်းကြီးကြပ်ခဲ့ပြီးဒီလက်နက်တွေကအချုပ်ချာအာဏာကိုကာကွယ်ရေးအတွက်အစွမ်းထက်လှတဲ့ယန္တနာဓာတ်နဲ့အတူတယ်လို့ပြောကြားခဲ့ကြောင်းနိုင်ငံပိုင်မီဒီယာကတနင်္လာနေ့မှာဖော်ပြလိုက်ပါတယ်။ဒီပြောဟာမြောက်ပဲထိန်တုံးကြည်ပြည့်အမျိုးအစားသစ်လောင်ချာ250ကိုနေကြားစောက်တပ်တွေစီကိုလွှဲပြောင်းပြရတဲ့အခမ်းအနားကိုတနင်္ဂနွေနေ့မှာမြို့တော်ပျောင်ရမ်းမှာကျင်းပခဲ့တယ်လို့တရားဝင်ကိုရီးယားဗဟိုသတင်းအေဂျင်စီကဖော်ပြခဲ့ပြီးတော့အဲ့ဒီအခမ်းအနားမှာကင်ကဥက္ကဋ္ဌအဖြစ်ဆောင်ရွက်ခဲ့ပါတယ်။ဒုံးပြက်လောင်ကြတွေကနောက်ဆုံးပေါ်နီးပြူဟာမြောက်တိုက်ခိုက်ရေးလက်နက်ဖြစ်တယ်လို့ကင်ဂျုံအောင်ကမိခွန်းမှာပြောကြားခဲ့ပြီး၎င်းတို့ကိုရိုင်းဒီဇိုင်းထုတ်ထားကြောင်းလည်းပြောကြားခဲ့ပါတယ်။ကိုရီးယားနှစ်နိုင်ငံကြားဆက်ဆံရေးကနှစ်ပေါင်းများစွာအတွင်အဆိုးရွားဆုံးအခြေအနေကိုရောက်ရှိနေပြီးမြောက်ကိုရီးယားကလက်နက်စမ်းသပ်မှုတွေအရှိန်မြင့်ပြီးတော့အမိုက်တွေပြင်နေတဲ့မိုးပြန်ပူပေါင်းတွေကိုလည်းတောင်ကိုရီးယားကိုဆင့်လွတ်ခြင်းတွေပြုလုပ်ခဲ့ပါတယ်။တောင်ကိုရီးယားဟာနေဆက်တလျှောက်မှာဝါရဖြန့်ထုတ်လွှင့်မှုတွေကိုပြန်လည်လှုပ်ဆောင်ပြီးတော့တင်းမာမှုလျှော့ချရေးစစ်ရေးသဘောတူညီချက်ကိုဆိုင်းငံ့ထားပြီးနေဆက်အနီမှာဓာတ်ရိုက်ပစ်ခတ်လေ့ကျင့်မှုတွေပြန်လည်စတင်ခဲ့ပါတယ်။
တောင်ကိုရီးယားကိုသူ့ရဲ့အဓိကရန်သူဖြစ်တယ်လို့မြောက်ကိုရီးယားကကြေညာထားပါတယ်။လက်နက်သစ်တွေပေးအပ်တာကကာကွယ်ရေးစွမ်းရည်တွေပုံမခိုင်မာအားကောင်းလာစေရေးလှုပ်ဆောင်ပေးမယ်ဆိုတဲ့ပါတီရဲ့ခိုင်မာတဲ့ဆန္ဒကိုပြသခြင်းဖြစ်တယ်လို့မိကုံးမှပြောကြားခဲ့တယ်လို့ KCNA ကဖော်ပြခဲ့ပါတယ်။ဇူလိုင်လနောက်ပိုင်းမှာနျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့မြောက်ကိုရီးယားနိုင်ငံမှာမိုးသီးထန်စွာရွာသွန်းခဲ့ပြီးတော့လူပေါင်း 1,500 အထိသေဆုံးနိုင်တယ်လို့တောင်ကိုရီးယားမီဒီယာတွေကဖော်ပြခဲ့ပါတယ်။အကြီးမားဆုံးရေလွှမ်းမှုမှုကိုသာခန်းစားခဲ့ရပြီးတော့ဆီနိုဂျူအေရီယာမှာအသေးပြောက်လုံးဝမရှိဘူးလို့မြောက်ကိုရီးယားကပြောကြားခဲ့ပါတယ်။မြောက်ကိုရီးယားလေတပ်ကလူပေါင်း 9,000 ကျော်ကိုကယ်ဆယ်နိုင်ခဲ့ပြီးအဲဒီအထက်က 4,200 ဝန်းကျင်ကိုရဟတ်ရင်နဲ့နာရီအနည်းငယ်အတွင်းကယ်တင်နိုင်ခဲ့တယ်လို့ဆိုပါတယ်ရှင်။နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ကြကြရတာဖြစ်ပါတယ်။ဆက်လက်ပြီးပြည်ရင်းသတင်းပေးပို့ချက်ကိုနားဆင်ရမှာပါ။ပြည်ရင်းစစ်ပွဲနဲ့ပတ်သက်တဲ့သတင်းတွေကိုမြစီမဝိုင်းတော်သူမရွှေကြီးကပေးပို့တင်ဆက်ထားပါရရှင်။မြို့ကြီးတွေမှာ73စီဝယ်ယူရရှိဖို့အတွက်တန်းစီတိုးဝစ်ဝယ်ယူနေရပြီးဈေးနှုန်းလည်းအနည်းငယ်မြင့်တက်လာတယ်လို့သိရပါတယ်။ဩဂတ်လဆန်ပိုင်းကစလို့ရန်ကုန်မန္တလေးနဲ့နေပြီးတော့စတဲ့မြို့ကြီးတွေအပါအဝင်နိုင်ငံတဝန်းကမြို့တွေမှာ73စီတွေရှားပါပြက်လက်လာတာကြောင့်မော်တော်ယာဉ်တွေအချိန်ကြာမြင့်စွာတန်းစီဆောင်ဆိုင်ဝယ်ယူနေရတာဖြစ်ပါတယ်။မန္တလေးမြို့မှာတော့73စီဆိုင်အများစုကပိတ်ထားတာ။နမေရ73စီဆိုင်ကြီးတချို့သာနေ့စဉ်ရောင်းချပေးနေပြီးရောင်းချတဲ့နေရာမှာလည်းပမာဏအကန့်အသတ်နဲ့ပဲရောင်းချပေးနေတယ်လို့မန္တလေးမြို့ခံတွေကပြောပါတယ်။ရန်ကုန်မြို့က73စီဆိုင်တွေမှာလည်းတန်းစီပြီးတိုးဝစ်ဝယ်ယူနေရတယ်လို့လိုအပ်သလောက်ပမာဏမရတာကြောင့်ရင်ပြေးဆွဲဖို့အတွက်နေ့စဉ်73စီလိုက်ရှာနေရကြောင်းရင်မောင်းတချို့ကပြောပါတယ်ပြီးခဲ့တဲ့ရက်သက်တစ်ပတ်က73စီဈေးနှုန်းတွေဟာ92တလီတာကို2630ကျပ် 95 တလီတာကို2830ကျပ်ရိုးရိုးဒီဇယ်တလီတာကို2365ကျပ်ပရီမီယံဒီဇယ်တလီတာကို2980ကျပ်ဖြစ်ခဲ့ရကနေဩဂတ်လ4ရက်နေ့မှာတော့92တလီတာကို2980ကျပ်95 တလီတာကို2895ကျပ်ရိုးရိုးဒီဇယ်တလီတာကို2450ကျပ်ပရီမီယံဒီဇယ်တလီတာကို2920ကျပ်ဖြစ်ကောင်းယခုရက်ပိုင်းအတွင်းမှာပဲဈေးနှုန်းအနည်းငယ်မြင့်တက်လာတာဖြစ်ပါတယ်ဇူလိုင်လဈေးပိုင်းကစလို့နိုင်ငံအနှံ့ရေကြီးရေလျှံမှုတွေကြောင့်73စီဖြန့်ဖြူးတာတွေနှောင့်နှေးကျန်ကြခဲ့ရပေမယ့်တိလဝစိတ်ကန်းက73စီတူလောင်တဲ့နေရာမှာ73စီအလုံးလောက်ရှိတယ်လို့စစ်ကောင်စီကဆိုပါတယ်73စီဖူလုံစွာတုံးဆွဲနိုင်ရတဲ့တုံလောင်ဖြန့်ဖြူးပေးနေတဲ့အပြင်ပြည်ပကနေ73စီတင်သင်္ဘောတွေဝင်ရောက်ဖို့ဆောင်ရွက်ထားတာကြောင့်73စီပြက်လက်မှုမရှိနိုင်ကြောင်းဩဂတ်လ၁ရက်နေ့ကစစ်ကောင်စီရဲ့စွမ်းအင်ဝင်ကြီးဌာနကထုတ်ပြန်ပြောကြားခဲ့ပေမယ့်လက်ရှိအချိန်ထိ73စီဝယ်ယူဖို့အတွက်တန်းစီဆောင်ဆိုင်နေရဆဲဖြစ်ပါတယ်ဆက်လက်ပြီးအပတ်စဉ်ကဏ္ဍအနေနဲ့မြစီမ Editorial Talk အစီအစဉ်ကိုထုတ်လွှင့်သွားမှာပါဒီတစ်ပတ်မှာတော့အရေးချင်းမပြေဝတဲ့စစ်ကောင်ဆောင်ရဲ့စီမံခန့်ခွဲမှုအလွဲတွေအကြောင်းကိုမြစီမသတင်းငယ်စီမံခန့်ခွဲမှုအက်ဒီတာဦးစိန်ဝင်းနဲ့သတင်းတော်ဂျူချန်တို့ကဆွေးနွေးတင်ဆက်ထားပါတယ်။နားဆင်ကြပါရှင်။ဟုတ်ကဲ့မင်္ဂလာပါဆရာဦးစိန်ဝင်းရှင်။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဒီတစ်ပတ်မှာတော့ဒီစစ်ကောင်ဆောင်ရဲ့ဒီစီမံခန့်ခွဲမှုအလွဲတွေနဲ့ပတ်သက်ပြီးတော့ပြောဖို့စီစဉ်ထားတယ်ပေါ့လေ။ဒီလွန်ခဲ့တဲ့ဒီဇူလိုင်လ29ရက်နေ့တုန်းကဒီစက်ကောင်စီရဲ့အစည်းအဝေးမှာပေါ့ဒီစက်ကောင်ဆောင်တက်ချုံမြောင်းလှိုင်ကဒီအခုမြန်မာနိုင်ငံနဲ့ဒီတမဝရယာမှာစီးပွားရေးစနစ်ကအသင့်တော်ဆုံးဆိုပြီးတော့စကားဦးတန်းလာတယ်ပေါ့နော်အဲဒီတိုးတက်တဲ့နိုင်ငံတွေမှာဒီဈေးကွက်စီးပွားရေးစနစ်ကိုပဲကျင့်သုံးနေတဲ့အခြေအနေမှာဒီစက်ကောင်စီကဘယ်လိုစိတ်ကူးနဲ့များဒီလိုမျိုးတမဝရယာမှာစနစ်ကိုပြန်ပြီးတော့အသက်သွင်းဖို့ကြိုးစားနေတယ်လို့ယူဆပါတယ်ရှင်စက်ကောင်ဆောင်ဘိုလ်ချုပ်မှုကြီးမရောက်နိုင်အနေဒါကတော့ရှင်းပါတယ်နော်စစ်တပ်တစ်ခုလုံးရဲ့ခေါင်းဆောင်ဖြစ်ပြီးသူစစ်ကောင်မတိုက်တတ်ဘူးနော်အခုဆိုရင်ဒါလာရှိုးဟိုကြက်ဟိုကြသွားပြီဒီတကယ်စစ်တိုင်းထဲမှာအကြီးဆုံးစစ်တိုင်းမြန်မာအတက်ကဲတိုင်ရင်၅ပုံတပုံဟိုလောက်ရှိတဲ့ဒေတာနော်ဒီရဲ့စစ်တိုင်းငါကြသွားပြီရမခဆိုတာအရှင်းမြောက်တိုင်းစစ်ဌာနချုပ်ဆိုတာတကယ်တမိုင်းဝင်ပါနော်ဟိုတုန်းကဘုကျိုးအေကိုတို့ဟိုတီထောင်ခဲ့တဲ့ဟာပေါ့အဲ့လိုအမျိုးမှာကြာသွားပြီဆိုတာပြောရလို့ရှင်တော့သူစစ်မတိုက်တတ်လို့ဒီစစ်ကြီးတစ်ခုလုံး plan ဟုတ်တယ်တမပြအသူကအဓိကတာဝန်ယူရတာပဲနော်အဲ့လိုလူမျိုးကကိုယ်လိုင်းမဟုတ်တဲ့တိုင်းပြည်အုပ်ချုပ်တာတိုင်းပြည်စီးပွားရေးစီမံခန့်ခွဲမှုပြောလာတဲ့ခါကျရင်ပိုဆိုးတာပေါ့
သူကတော့ဒီလိုမျိုးဟိုဖြစ်နေတဲ့အချိန်မှာစိတ်တည်းထင်တာတွေတာဝန်ယူလိုစိတ်တာယူတာဝန်ခံလိုစိတ်မရှိပဲနဲ့ဒါပြောတာလုပ်တာတွေကသူ့ရဲ့ policy ဖြစ်လာတကယ်တမ်းကြည့်ရင်3နှစ်တွင်မှာနိုင်ငံရေးနှိမ့်နှံမှုတွေကထပ်သွားတာမှန်တယ်ဒါပေမဲ့သူ့ရဲ့မူဝါဒအလွဲတွေကြောင့်ပြည်တွင်းကစီးပွားရေးလုပ်ငန်းရှင်တွေလည်းစီးပွားရေးအရှုံးပြတော့တချို့လုပ်ငန်းတွေဆိုရပ်ထားလိုက်ရတာတွေ့အဲ့တော့ပြည်တွင်းမှာအလုတ်ကိုင်တွေကရှားပါလာတော့ဒဏ်တွေကပိလာတယ်အဲ့ဒီအပြင်မဲ့ဒီစစ်မှုထမ်းဥပဒေကြောင့်လူငယ်တွေနိုင်ငံကနေပြီးတော့အလုံးကြီးထွက်သွားတာခိုင်းမှဆိုရင်အများကြီးပဲနိုင်ငံထွက်တဲ့လူများလာတဲ့အဲဒီထုတ်ကုန်တွေဒီကနေပြီးတော့နိုင်ငံငွေမရှာပေးနိုင်တဲ့အခါကျတော့နိုင်ငံငွေလိုအချက်ကပိုကြီးလာဒေါ်လာဈေးတွေကတောက်လျှောက်တက်လာပြီးတော့အခုဆိုရင်အခြေခံစားတောက်ကုန်ဈေးနှုန်းတွေအဆမတန်ကြီးဝင်စံနေစီတွေတန်းစီပြီးဝင်နေရတဲ့အနေထားပြီးအိမ်သုံးဆေးဝါးဆိုရင်ပြက်လက်မှုတွေနော်ဆက်သုံးစီရှာပါမှုတွေခံအပြည်လူတွေကခံနေရဒီလိုအခြေအနေမှာစစ်ကောင်းဆောင်ကဒါလက်ရှိအခြေအနေအတွက်တမမစနစ်ကသာလင်းအဲစီးပွားတိုးတက်ဖို့အသင့်တော်ဆုံးဖြစ်တယ်လို့စကယ်ဝူးတန်းလာတာအဲ့တော့လက်ရှိကျင့်သုံးနေတဲ့ဈေးကွက်ရေးစီးပွားရေးစနစ်မှာအစိုးရကပါဝင်လှုပ်ဆောင်နိုင်တာရှိတယ်ပါဝင်မလှုပ်ဆောင်နိုင်တဲ့လုပ်ငန်းတွေရှိတယ်အဲ့ဒီလိုလုပ်ငန်းတွေအစင်ပြေချောမှုသာဆောင်ရွက်နိုင်ဖို့တမမစနစ်တာတင့်တော်တဲ့စနစ်ဖြစ်တယ်လို့သူဆိုလိုတာပေါ့လူသွားခြင်းနဲ့မင်းအောင်လည်းသွားခြင်းနဲ့တမမစနစ်တာတမမအတင်းတွေဖွဲ့ပြီးတော့စိုက်ပျော်ရေးမွေးမြူနဲ့ကုန်တော်လုပ်ငန်းတွေမှာတမမစနစ်ကျင့်သုံးဖို့အဲ့တော့အဲ့ဒါလိုဆောင်ရွက်နိုင်ဖို့စစ်ကောင်စီဘက်ကနေပြီးတော့အရင်းဤပညာနဲ့တခြားလူအပ်တာတွေထောက်ပံ့သွားမယ်လို့ဆိုမြန်မာပြည်သူလူထုဒုသဖြင့်တိမိလိုက်တဲ့လူတွေအတွက်တော့အရင်အာဏာရှင်အောင်ဥနည်းဝင်လက်ထက်26နှစ်ကြာဘ ਹੁ ချုပ်ကံမှုစနစ်နဲ့တမအမစနစ်တွေဖြတ်တန်းမှုတော့ဒါကြီးကဘလောက်ဆိုးရတယ်ဆိုတာကောင်းကောင်းနားလဲတမအမစနစ်ဆိုတာ YG ဘက်ဖိုးတဲ့စနစ်နော်စံစီအတွက်တောင်မှမျက်နှာငယ်လေးနဲ့တန်းစီပြီးဝင်စားမဲ့ဖြစ်ဆိုတာတန်းတိကြအခုလက်ရှိမြန်မာပြည်ရဲ့စီးပွားစနစ်ကဈေးကွက်စီးပွားရေးစနစ် market economy နော်အဲ့တော့supply နဲ့ demand နောက်ပြီးတော့ဈေးကွက်ရဲ့ demand flow ပေါ်တိုင်းသွားနေတာမဟုတ်လို့အဲ့ဒါကသူ့ရဲ့ပုံမှန်အုပ်ချုပ်တဲ့ democracy နည်းနဲ့အုပ်ချုပ်တဲ့ခါကြရင်ဒီပုံမှန်လည်းပတ်တယ်အရင်တော့ကဒီတမမစနစ်သွားခဲ့တာ59ကနေပြီးတော့88ထိနော်ကျင့်သုံးခဲ့တကယ်လို့အခုတမမစနစ်ကိုကျင့်သုံးမယ်ပြန်ပြီးကျင့်သုံးမယ်ဆိုရင်ထုတ်ကုန်တွေကအခုတည်းပို့ပြီးတော့ကျဆင်းတာမျိုးတွေဖြစ်လာမယ်အဲ့တော့ကုန်ပစ္စည်းရှားပါမှုရောမှောက်ကိုဈေးကွက်ကြီးပွားကြီးထွားလာတာနောက်ငွေကြေးဖောင်းပွားမှုတွေကပို့ဆိုးလာပြီးတော့ပြည်သူတွေကပို့ဒုက္ခရောက်ဖို့ပဲရှိတယ်။ခက်တာစက်ကောင်ကြီးမှလည်းဒီစီးပွားရေးနားလေတဲ့ဝင်ကြီးတွေရှိတော့ရှိပေမဲ့သူတို့ကပြည်သူအကျိုးအတွက်မှန်ရာတင့်တော်ရာကိုထောက်ပြတာမဟုတ်နော်မယောင်လိုင်းကိုကြောက်ပြီးတော့ယာဓုပြုတ်မှကြောက်ပြီးတော့ယာဓုမြဲအောင်သူတို့ကနေပြီးတော့ဒါကတော့မတော်ဘူးလို့အကြံပေးတာမျိုးမရှိဘူး။အဲ့တော့မင်းအောင်လိုင်းကလည်းသူစိတ်ကူးပေါက်တဲ့အတိုင်းထားထားလုပ်တတ်တဲ့လူဆိုတော့တကယ်ကောင်းထဲမဖော်ဘူးလို့ပြောရခက်ပါတယ်သူချင်။ဒီစက်ကောင်းဆောင်ကလည်းသူ့ကိုဆရာလုပ်လို့ရှင်မကြိုက်တဲ့အကြံလည်းပါနေတော့ဝင်ကြီးတွေကလည်းသတိထားတဲ့သဘောမျိုးဖြစ်နေတာပေါ့လေ။ဆိုတော့လေဆရာဒီတက်လက်စားတဲ့ပေါ့နော်ဒီအခုရပိုင်းဒီရန်ကုန်လိုမန္တလေးတို့ပြီးတော့တခြားမြို့ကြီးတွေမှာလည်းစီတွေပြက်လို့စီတွေပြန်ပြီးတော့တိုးပြီးတန်းစီနေရတာကိုတွေ့ရတယ်ပေါ့နော်ခုနလည်းဆရာပြောပါတယ်ဒါကလည်းဒီအာနာသိမ့်ပြီးနောက်ပိုင်းမှာခဏခဏဖြစ်နေတဲ့ကိစ္စဆိုတော့ဒီလိုမျိုးဟိုတန်းစီတဲ့စနစ်ကိုအကျင့်ပြအောင်လုပ်ပေးနေတယ်လို့တော့လူတွေကပြောဆိုလာကြတယ်ပေါ့နော်ဒီသမဝရမစနစ်နဲ့ဒီချိန်လေးနဲ့ပတ်သက်ပြီးတော့လည်းလွှဲမှားနေတဲ့စနစ်ကိုပြောပြပေးပါအောင်ရှင်မင်းအောင်လည်းကသူကသူများကိုထိုးထိုးချတာပေါ့နော်အခုဒီလူတွေမအောင်မြင်လာဘူးဆိုရင်သူကအဲ့ဒီတက်ဆိုင်ရနယ်ပယ်ကလူတွေဟိုခေါင်းတွဲချပြီးတော့အဲ့ဒီလူတွေကိုဖြုတ်တာเนาะအရေးယူတာစသဖြင့်အဲ့လိုမျိုးတွေလုပ်လို့ရှိရသူကသူ့ဖြစ်ဘယ်တော့ကမှဝင်မကန်ဘူးအဲ့ဒီခါကျတော့ဟိုအခုကနောက်ပိုင်းပို့ဆိုးလာတယ်ဟိုလူတွေကလည်းမကောင်းဘူးဆိုတာမပြောတော့ဘူးသူရဲ့လက်အောက်ကစာကကပွဲဝင်တွေဟိုဝင်ကြီးဌာနတွေရောပေါ့เนาะအဲ့တော့သူဘာကြိုက်မယ်ဆိုတာသိတော့အဲ့ဒီအတိုင်းပဲအဲပြောလိုက်ကြလှုပ်လိုက်ကြအဲ့ဒါမျိုးပေါ့နော်ကောင်းခိုင်းသူဘာသူဖြစ်ချင်တာဖြစ်ပေါ့အဲ့လိုမျိုးနောက်မင်းအောင်လိုင်းလည်းဘာသူမှမယုံတော့ဘူးသူရဲ့ပြက်တယ်ဒီစစ်ကောင်စီလက်ထက်မှာကျွန်တော်တို့ဒီကွန်ပျူစီးစီနဲ့ပတ်သက်ပြီးတော့ကျွန်တော်မှတ်တမ်းနေပြန်လိုက်ကြည့်တဲ့အခါမှာလောင်စာစီပြတ်တာအခုတခါချိန်နဲ့ဆိုရင်20ချိန်ကြီးဖြစ်သွားပြီအဲ့တော့ဒီလိုဟိုစီပြတ်တာတွေကစပြီးတော့စပြီးဖြစ်လာတာသူကအမေရိကန်ဒေါ်လာအဝင်ထွက်တွေကိုထိန်းချုပ်လိုက်
အဲ့ဒါနေစတာပြီးရင်ဝင်လာတဲ့ငွေနိုင်ငံငွေဝင်လာတဲ့ဆိုရင်လဲရမယ်ဆိုတဲ့ဟာအဲ့ဒီနောက်ပိုင်းကနေပြီးတော့စတိုက်ဖြစ်တာသူတို့ကလည်းစစ်ကောင်စီကလည်းနိုင်ငံငွေအရန်အင်အားသူ့မှာတဖြည်းဖြည်းနဲ့ယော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 ့လာစစ်သုံးစိမ့်တရားတက်ဟောဝင်ငွေတွေကနေအဲ့တော့ဟောဒီကျွန်တော်မှရှိတဲ့ reserve currency ပေါ့နိုင်ငံငွေအရန်ထုတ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 ်သုံးတာနေပြီးတော့ထမ်းလာတော့အဲ့ဒါတွေပြတ်သွားမှာဆိုတော့ထိမ့်ချုပ်ရင်းနဲ့နောက်ဆက်တော့ဖြစ်လာအဲ့တော့သူက policy ကဘာလုပ်လဲဆိုတော့အရန်ငွေမရောအောင်ဆိုပြီးတော့နိုင်ငံငွေနဲ့ဝယ်ရတဲ့လောင်စာစီဆေးဝါးဓာတ်မြေဩဇာအဲ့ဒါတွေကိုတိတိတသားရှော့ချလိုက်လောင်စာစီဆိုရင်အနာမသိငွေကပင်လယ်ရေကြောင်းကရောနေဆက်ကရောเนาะနှစ်ခုတွင်းတာတလောင်းကို average ပြန်မြ6သိန်းကျော်တန်ချိန်6သိန်းကျော်ရှိဟိုအနာသိမီနောက်ပိုင်းမှာပင်လယ်ရေကြောင်းကကိုပဲအဲဖွင့်ထားပေးတာအဲ့ဒါစီတန်ငင်က3သိန်း8ပေါင်လောက်ပဲအဲတင်သွင်းတော့တဝက်နီပါအပြန်ကြသွားတော့အဲ့ဒီလိုစီပြက်လက်မှုတွေကခဏခဏဖြစ်တော့ဒီလောင်စာကြီးဝယ်တဲ့နေရာမှာတုံးရတဲ့ဒေါ်လာစည်းကွက်ကိုသူကထိမ့်ချုပ်အဲ့မှာစီတင်သွင်းငွေကိုဟိုရာခိုင်နှုန်းရှော့ချပြစ်တာသူကသို့တော်လည်းပဲသူကအဲ့ဒါကိုဝင်မခံဘူးသူ့ရဲ့နိုင်ငံရေးအေးဒီလိုအာဏာသိမ်းလို့ဖြစ်တာပါဆိုတဲ့ဟာကိုဝင်မခံဘူးဟိုတစ်ချိန်တစ်မျိုးအကြောင်းပြချက်တွေပေးတာနော်ကုန်စည်တွေကိုပြစ်တင်တာအခုတစ်ခေါက်ကြတော့ပါလဲဆိုတော့ဒီစီပြတ်လတ်တာရေကြီးရေရှမ်းတာတွေဖြစ်လို့လမ်းတွေပြတ်လို့စီတိုင်းတွေကိုမဒီစထရီဘူးရှင်းမလုပ်နိုင်လို့ပြတ်လတ်တာပါလို့ဆိုပြီးတော့အကြောင်းပြဒါမဲ့အဲ့ဒါကလမ်းပြတ်တာအကြောင်းကိစ္စပင်မအကြောင်းမဟုတ်ဘူးဒါအကြောင်းလေးတစ်ခုပဲအခုတကယ်ဖြစ်တာကကျင့်သုံးနေတဲ့မူဝါဒအမှအကြောင်းအဲ့လိုဖြစ်တာသူကဒီ73စီတွေကိုဟို73စီတင်သွင်းတဲ့သူတွေကိုဗဟိုဘဏ်သတ်မှတ်ထားတဲ့ဈေးနှုန်းနဲ့40ရာခိုင်နှုန်းပဲဒေါ်လာရောင်းပေးတယ်။ကျန်တဲ့60ရာခိုင်နှုန်းကိုအပြင်ပေါက်ဈေးနဲ့လိုက်ဝယ်ရတယ်။အဲ့တော့ဒေါ်လာရှာခက်ဒေါ်လာအပြင်မှာဈေးကလည်းအရန်တက်နေတော့လုပ်ငန်းရှင်တွေကသူကအရှုံးပေါ်ပြီးတော့စီကိုကန့်တက်ပဲရောင်းပေးတာ။အဲ့ဒီမှာမှသူကဒီလိုရှိတဲ့စီသွင်းတဲ့လူမှမှသူ့ရဲ့အဲဂွင်ရိုက်ထားတဲ့လူပေါ့လေ။သူ့သူသားနဲ့အဲချိတ်ဆက်ထားတဲ့လူတွေကကေကောင်းတယ်ဂျန်တဲ့လူတွေကကြတော့ဟောငွေရှာရတာမလွယ်တဲ့ဟာမျိုးတွေဒေါ်လာရှာရတာမလွယ်တဲ့ဟာမျိုးတွေဖြစ်အောင်လှုပ်ထားဒါသူကဒီကာလအကြက်တဲမှာတော့မှသူ့အိတ်ထဲပတ်စံထဲပို့ဟိုလှုပ်ထားသေးတဲ့ဟာပေါ့နော်အမြတ်လိုချင်လို့ဟိုစီးပွားရေးလှုပ်တာစီးပွားရေးဆိုတာအမြတ်အစွန်းရှိမှရရှိတည်တတ်အဲ့တော့ဒီလိုအမြတ်လိုချင်လို့စီးပွားရေးလှုပ်တဲ့လူကိုအရှုံးခံရောင်းခိုင်းနေတာကဘလို့မှသဘာဝမကြောက်ဘလို့မှအတိတ်ပဲမရှိဒါမဲ့စိတ်ကောင်းကြီးကအဲ့ဒါဒီစီလာဆိုတော့မဟုတ်ဘူးကျန်တဲ့ရွှေဒေါ်လာစံဒါတွေကိုလည်းသူကဈေးဟိုဒီလူတွေကိုဖမ်းပြီးတော့ဈေးကိုအတင်းချခိုင်းတာတွေနော်နောက်တချို့ဆိုရင်ထောင်ချပြလိုက်တာတွေလုပ်ကုန်တယ်ကတော့ဘလို့အရှုံးခံရောင်းပါလေရွှေရောင်းတဲ့လူတွေဆိုဘလို့လုပ်လဲဆိုတော့ဒီโอเคတစ်ကောင်စီကဒီဈေးတက်မှတ်လဲဆိုရင်အဲ့တက်မှတ်တဲ့ဈေးနှုန်းနဲ့ရောင်းတာဒါမဲ့ तू ကရွှေကိုအယောတွက်မှာပို့လိုက်တယ်အရင်ယောတွက်တဲ့စာရင်ပို့ပြီးတော့ဝယ်တဲ့လူကဟိုအယောတွက်ဟိုပို့ပေးရအဲ့တော့ရွှေသမားကဘာဖြစ်လဲဆိုတော့ပြန်ဝယ်တဲ့အခါမှာပို့တော့မှတက်တာပါပြီ तू ကပြဿနာရဲ့မူလအရင်းမြစ်ဖြစ်တဲ့ဟာကိုမရှင်းမဲနဲ့နောက်ဒီလိုမျိုးပေါ့အော်အာနာနဲ့မင်းတို့ဒီလောက်ပဲရောင်းဆိုတဲ့ဟာမျိုးနဲ့လုတ်တဲ့အခါကျတော့စံစည်းဆိုလဲကျသွားခဏပဲနော်ပြီးရင်အရင်တက်အရင်တက်ပို့ပြီးတော့တက်လာဒေါ်လာစည်းဆိုလဲဒီလိုပဲနောက်ဈေးတွေကတကယ်အဲတတ်မှတ်တဲ့ဈေးကတစ်မျိုးတကယ်ရောင်းဝယ်ဖြစ်တဲ့ဈေးကတစ်မျိုးအဲ့ဒါမောင်ကိုဈေးကွက်ပေါ့လေဒါမဲ့မောင်ကိုဈေးကွက်ဆိုတာတကယ်ရောင်းဝယ်ဈေးတဲ့ဖြစ်တဲ့ဈေးကွက်အဲ့ဒီဈေးကွက်ကပို့ပို့ကြီးလာပြီးတော့လဲပတ်နေတာပဲအဖတ်တင်ပါတယ်ဟုတ်ကဲ့ဆရာအေးဒီတစ်ပတ်ဆွေးနွေးမှုကိုဒီမှာပဲရှင်းနာခြင်းပါရဆရာ။အောင်ဆွေးနွေးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်တို့မြူစီမရီဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မာတွေဆက်သွယ်မင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့မြူစီမရီဒီယိုဆောင်မာရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါတယ်ရှင်။မြစီမာရေဒီယိုရဲ့ဒီကနေ့မနက်အတွက်စီစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်ဝေးပြီး
ကိုစိတ်နှပါကြမှာချမ်းသာပါစေလို့မြစီမရေဒီယိုဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ပါတယ်မြမဗီဂရီနဲ့တူရက်တီနေမယ်မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးကြမှာကြပါစေရှင်မြစီမရေဒီယိုဟာမြမပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ108 FM Facebook Page မြစီမ News in Bamix Facebook Page နဲ့မြစီမ108 FM Podcast Store မှာနားဆင်နိုင်ပါပြီ။